ပြောလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပပေးတတ်ဒီအားလုံးမင်္ဂလာပါခင်ဗျာအားလုံးကြမ်းမချမ်းသာဘေးရကွာလူရပြည့်စုံကြပါစေအခုခရစ်တော်ရဲ့2024မတ်လ14ရက်နေ့20ရက်အတွင်းဆန္ဒရသည်ဘွားကြီးရဲ့ကန့်တရားတဘာဝပြီးနေထိုင်စားဝတ်နေအကောင်းဆုံးတွေရှောင်ရဆောင်ရနေကိုပြောပြပေးမှာဖြစ်ပါတယ်မေထုံရာသီဘွားတွေဆိုတာမေ22နဲ့ဇွန်21ကြားမှာဝေးဖွားတာဒီရာသီဘွားတွေဟာယခုကာလမှာလုပ်ငန်းအတွင်းကြီးငွေစိတ်ကုံရခြင်းမျိုးတွေကြုံရမှာမိမိနဲ့တတ်ဆိုင်တဲ့အယောင်းဝယ်ဌာနကုမ္ပဏီမှာကြီးငွေလာတာစိတ်ကုံလာတာမပျော်တော့တာကိုယ့်ရဲ့စမ်းကျင်ဘက်ရန်သူတွေကလည်းရှိနေတယ်။တယောက်နဲ့တယောက်မထီမဲ့မင်းတွေလှုပ်တာ။တတိနဲ့လှုပ်မှအမားနဲ့မှာစိတ်လီအလုတ်ပေါ့တတိပေါ့ရင်အမားတွေများပြီးရော်ကြီးပါရှိတယ်။ကိုယ်ပိုင်လုပ်ငန်းရှင်တွေလည်းရောင်းမဝယ်မစိုင်းရင်မဖို့ရှိတယ်။ယင်းဒီမြုပ်နှံမှုမှားဖို့ရှိတယ်။မိမိမှအကူအညီကောင်းများပေးတော်လဲကျေးဇူးကမ်းတဲ့လူနဲ့ကြုံမှာကိုကစေတနာနဲ့ပဲရော့ငွေရော့ရွှေရော့အလုပ်ဒါနဲ့သူကစားပြီးနားမလဲနေတဲ့ကြုံလိုက်စိတ်ရှိစီသားနိုင်ငံသားကိစ္စကန့်လန့်ခံမယ်နိုင်ငံသားမပြောတာပြည်တွင်းတော်တပီနဲ့တပီတန်တန်နဲ့တန်တန်သွားရေးလာရေးမိမိအတွက်ခက်ခဲတယ်တတိဝရိယနဲ့သွားလာကျူစာပြည်စုံအောင်စာရွက်စာနာနဲ့သွားတင်နန်းစာမွေးဝန်ထမ်းအရောက်ဝယ်ကိစ္စဒီအားလုံးစိတ်ရှိစီနဲ့တိခာမှာကိုအလှက်မရောက်သေးဘူးစိတ်ရှိဘူးလို့လေအောင်မြင်မှုတွေကတော့ကျူနေတယ်နှလုံးသားအိမ်တော်ရေးကိစ္စဟုတ်မလို့လို့နဲ့ဝေးသွားမှုရှိတယ်ညားမလို့လို့နဲ့ကြာသွားမှုရှိတယ်အဲ့ဒီခါမှာအတင်းတရောတော့ဘာလိုက်ပြီးညားဖို့ချစ်ဖို့တိမ့်ပိုက်ဖို့မလုံးနဲ့အပီးကွဲသွားလိမ့်မယ်စိတ်ရှိစီနဲ့လှုပ်ပြလိုက်အမှန်တရားတွေနဲ့ပြန်နှီးလာလိမ့်အဲ့တော့ဒီမေထုံညာဒီဘွားတွေအခုအဲသူရိစဆိုတဲ့နေမင်းတနုံးနေဂျူကြီးကလည်းမိန်ရာဒီမတ်စတာ14ရက်မန္တမာရောက်မှာအမေထုံရာဒီပွားတွေအတွက်စိတ်ပူလူပူနှလုံးသားပူတဲ့ကာလအဲ့ဒါကြီးအေးအောင်အဖြူရောင်ဝတ်ပါခရရောင်အဝါဖြော့ကြည်ပြာအစိမ့်သူလေးတွေဝတ်မန္တမိုးလင်းလာရင်အိမ်မှာမွေးပြီးတော့လမ်းပြီးတော့တာရတဲ့ပန်းမျိုးရှာပါပြီးတော့အေးပြီးတော့လှလှပပဖြစ်တဲ့ပန်းမျိုးရှာပါအဲ့ဒါလှူပါတပွင့်ရနှစ်ပွင့်ရပြီးတော့မှအငွေတစ်ထောင်းထောင်းနဲ့ထမင်းစီဆန်းပဲပြုတ်လေးဘေယာကျော်လေးနဲ့လှူပါပြီးတာနဲ့တုကတော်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 ဆက်ပါစေအရဆက်မျက်နှာဥတတ်တလူမေတ္တာပို့တန်နေလုံးငြိမ်းချမ်းမယ်အပူကင်းမယ်လက်ရွှင်မယ်တတိသားတရားလေးပြောပါမယ်ဒီကာလမှာရေတရားမှန်သမျှရှောင်းပါလှုပ်ချင်တယ်ဆိုရင်တကြံပြီးမှလှုပ်ပါဂျာနာတော့မေတ္တာသုံးနဲ့တော်ပါပရင်းနဲ့တော်ပါအားလုံးကံကောင်းတာတွေ့ရပါလိမ့်မယ်ထိုးတဲ့နဲ့ခဏငါးတစ်ကူပတ်လဲထီထိုးခြင်းပေါ့နော်ငွေအမတန်အခက်ခဲဖြစ်နေတယ်ဆိုရင်ဖျားစီတီတဆူရဲ့ယာဟုတောက်အောင်သွားအဲယာဟုတောက်မှာရေတက်စီပန်းတက်စီလှူတပ်ပစရာမင်္ဂလာကားတော်ဓိဝါတပတိတလုံးချပတိတပတ်စိတ်ပြည့်ရဲ့တခြားသောမေတ္တာတုတ်ရဏတုတ်မဟာသမယတုတ်ထိုင်ရွတ်အရေးကြီးတဲ့စုသုံးခုတောင်းတပတ်တွင်ငွေကြေးတွေအများကြီးဝင်လာလိမ့်မယ်မေထုံရာသီဘွားမိသားစုအားလုံးဘေးရန်ကင်း၍ကျန်းမာချမ်းသာလူရပြည့်စုံကြပါစေ။